အားလုံးမင်္ဂလာပါအခုဒီ video file မှာ hypothesis ကိုဘာကြောင့်များ testing လုပ်ရတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်ဆိုရင်ဆိုင်နေပြင်မှာ hypothesis ကို testing လုပ်ရတယ် hypothesis ဆိုတာတော့ကျွန်တော်တို့ယုံကြည်မျိုးလင့်ထားတဲ့အရာတွေပေါ့ဆိုတော့ဒီ hypothesis ကတော့နှစ်မျိုးနှစ်စားရှိပါတယ်no hypothesis နဲ့ alternative hypothesis ပေါ့နော် no hypothesis ကို H no ဆိုပြီးတော့ခေါ်ကြတယ်မြန်မာလိုဆိုလို့ရှိရင်တော့မူလအဆိုပြုချက်ဒါမှမဟုတ်သူများအဆိုပြုချက်ဆိုပြီးတော့လည်းဘာသာပြန်ကြတာလည်းရှိပါတယ်ဒီအဆိုပြုချက်ရဲ့အဓိပ္ပာယ်ကကြတော့အကြောင်းအရာနှစ်ခုဟာဘာဆိုဘာမှဆက်နွယ်မှုမရှိကြဘူးအကြောင်းအရာတစ်ခုဟာအခြားအကြောင်းအရာတစ်ခုပေါ်မှာလွှမ်းမိုးတက်ရောက်တာမျိုးလဲဘာဆိုဘာမှမရှိဘူးဆိုပြီးတော့သူကထုတ်တာပေါ့နော်အရာဝတ္ထုအလုံးဟာတည်တံ့ဖြစ်တည်နေကြတာဒါဖြစ်တယ်ဆိုပြီးတော့သူကထုတ်တဲ့သဘောမျိုးလေးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကလက်တွေ့မြေပြင်မှာလေ့လာကြည့်လိုက်လို့အဖြေတစ်ခုခုထူးခြားတဲ့အဖြေတစ်ခုတွေ့တယ်ဆိုရင်တောင်မှအဲ့ဒါကတိုက်ဆိုင်မှုကြောင့်သာတွေ့ရတာဒါဖြစ်တယ်ဆိုပြီးတော့သူကပြောတာပေါ့အဲ့ဒီစကားလုံးကို by chance ဆိုတဲ့စကားလုံးနဲ့သုံးတယ် due to chance လို့လည်းသုံးကြတယ်due to sampling error ဆိုပြီးတော့လည်းကျွန်တော်တို့သုံးကြတာမျိုးလည်းရှိတယ်ပေါ့နော်ဒီအရာတွေအားလုံးကနမူနာတွေကြားမှာနမူနာတစ်ခုနဲ့တစ်ခုမတူတဲ့တွေ့တာကြောင့်အခုလိုမျိုးတွေ့ရတာဖြစ်တယ်ပေါ့နော်တကယ်တကယ်ကြတော့ဒီအရာတွေကဆက်နွယ်မှုအမှန်တကယ်လုံးဝမရှိဘူးဆိုတဲ့သဘောမျိုးပေါ့စံကြဘက်အနေနဲ့မူကွေးအဆိုဒီအဆိုပြုချက်ကို alternative hypothesis လို့လည်းလူသိများတယ် H1 လို့လည်းခေါ်တာပေါ့နော်ဒီမူကွေးအဆိုပြုချက်ရဲ့အဓိပ္ပာယ်ကြတော့အကြောင်းအရာတစ်ခုဟာအမှန်တကယ်ဆက်နွယ်မှုရှိကြတယ်အကြောင်းအရာတစ်ခုဟာအခြားအကြောင်းအရာတစ်ခုအပေါ်မှာလွန်မုံတက်ရောက်တာမျိုးအမှန်ရှိတယ်ဒီဒီຢာတွေကတည်တံ့ဖြစ်တည်နေကြတာဒါမဟုတ်ဘူးတစ်ခုနဲ့တစ်ခုဆက်နွယ်မှုရှိနေကြတာဒါဖြစ်တယ်ဆိုပြီးတော့သူကပြောတာပေါ့တကယ်လို့ကျွန်တော်တို့မြေပြင်မှာလေ့လာကြည့်လိုက်လို့အဖြေတစ်ခုထူးခြားတဲ့အဖြေတစ်ခုတွေ့တယ်ဆိုရင်တောင်မှအဲ့ဒီဒီတွေ့ရှိချက်တွေအားလုံးဟာတိုက်ဆိုင်မှုကြောင့်တွေ့ရတာမဟုတ်ဘူးအမှန်တကယ်ပဲဒီဥစားပေါ့နော်အကြောင်းအရာ1နဲ့အကြောင်းအရာ2ကြားမှာဆက်နွယ်မှုရှိနေလို့အကြောင်းအရာတစ်ခုဟာအခြားအကြောင်းအရာတစ်ခုပေါ်မှာလွန်မွန်တက်ရောက်နေလို့ဒီလိုတွေ့ရတာဒါဖြစ်တယ်ဆိုပြီးတော့သူကပြောတဲ့သဘောမျိုးဖြစ်ပါတယ်ဒီအဆိုပြုချက်ကတော့ကျွန်တော်တို့ယုံကြည်မျှော်လင့်ထားတဲ့အဆိုပြုချက်ဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဆိုရင် science နယ်ပယ်မှာဒီ hypothesis ကိုစစ်ဆေးကြတဲ့အခါမှာ new hypothesis ကိုသာစစ်ဆေးကြရပါတယ် new hypothesis ကိုစစ်ဆေးကြတဲ့အခါမျိုးတွေမှာကျွန်တော်တို့သုံးတဲ့စကားလုံးတစ်ခုရှိတယ်အဲ့ဒါကတော့ enough evidence နဲ့not enough evidence ဆိုတဲ့စကားလုံးပါတကယ်လို့ကျွန်တော်တို့မြေပြင်မှာလေ့လာကြည့်လိုက်လို့ရရှိလာတဲ့အဖြေတွေဟာ new hypothesis ကို reject လုပ်နိုင်တဲ့သက်သေထောက်ထားရှိနေမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာဒီဥစ္စာပေါ့မူလအဆိုပြုချက်ကို reject လုပ်လို့ရမယ်တကယ်လို့များကျွန်တော်တို့မှာလုံလောက်တဲ့ evidence မရှိနေဘူးဒီမူလအဆိုပြုချက်ကိုဆန့်ကျင်နိုင်တဲ့သူ့ကိုညှင်းပယ်နိုင်တဲ့ဒီ evidence တွေကလုံလုံလောက်လောက်မရှိဘူးဆိုလို့ရှိရင်တော့ fail to reject ပေါ့နော်မူလအတိုင်းပဲဒီnew hypothesis ရဲ့အဖြေဟာမူလအတိုင်းပဲဆက်လက်ရှိနေဦးမှာလို့ပြောတဲ့သဘောမျိုးဒါပေမဲ့ကျွန်တော်တို့က new hypothesis ကိုလက်ခံရမယ်လို့ဆိုတော့လိုက်တာမဟုတ်ဘူး new hypothesis ရဲ့မူလအဖြေဟာလက်ရှိတိုင်းပဲဆက်လက်တည်ရှိနေဦးမှာပဲဆိုတဲ့သဘောမျိုးသာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ကဒီညမှာသတိထားမယ့်စကားလုံးက reject accept ဆိုတဲ့စကားလုံးကိုမသုံးဘူးဒီ enough evidence to reject နဲ့ not enough evidence to reject ပေါ့အဲ့လိုပုံစံမျိုးကျွန်တော်တို့သုံးပါတယ်အဲ့တော့ new hypothesis ကို testing ဘာကြောင့်လုပ်ရတယ်လဲ alternative hypothesis ကိုဘာကြောင့်များမစမ်းသပ်ရတယ်လဲပေါ့နော်တကယ်ကကျွန်တော်တို့ယုံကြည်ထားတာက alternative hypothesis မဟုတ်ဘူးလား alternative ကဒီအကြောင်းအရာတစ်ခုတည်းအခြားအကြောင်းအရာတစ်ခုနဲ့ဆက်နွယ်မှုရှိတယ်ဆိုတဲ့အဖြေမျိုးပေါ့နော်အဲ့ဒါကိုကျွန်တော်တို့သက်သေပြရမှာမဟုတ်ဘူးလားဆိုပြီးတော့မေးစရာရှိပါတယ်ဒါပေမဲ့အဲ့လိုပုံစံမျိုးသာသက်သေပြဖို့စ조사ရင်ဒီအမှန်တရားတစ်ခုကိုသက်သေပြတာကအမတန်မှခင်းရင်ပါတယ်တဲ့ဆိုတော့ဒါကတော့ဒီဥစ္စာပေါ့နော်ပိုပါရဲ့အယူဆချက်ကအဲ့လိုမျိုးပြောတာပေါ့နော်သူရဲ့အဓိပ္ပာယ်ကကြတော့အကြောင်းအရာတစ်ခုကိုဒီပြောဆိုတဲ့အခါမျိုးတွေမှာဒီအကြောင်းအရာတစ်ခုကိုမှန်ကန်ပါတယ်လို့သက်သေပြဖို့ဆိုလို့ရှိရင်အများကြီးကျွန်တော်တို့အချိန်နေပေးရမယ်ပေါ့နော်အဲ့လိုလုံးမဲ့စားဒီအရာဒီမှားပါတယ်လို့နော်ဒီအရာဒီမှားယွင်းပါတယ်လို့သက်သေပြနိုင်မဲ့ evidence တစ်ခုခုကျွန်တော်တို့ရှာဖွေတွေ့ရှိသွားမယ်ဆိုလို့ရှိရင်ဒါကတော့ကိစ္စပြီးသွားပြီအဲ့လိုမျိုးနဲ့အဲ့လိုမျိုးသဘောမျိုးပေါ့နော်ဒါကိုဘာခေါ်လဲဆိုရင် possibility လို့ခေါ်တယ် scientific theory တစ်ခုခု scientific hypothesis တစ်ခုခုကမှားယွင်းနိုင်တဲ့အနေအထားမျိုးရှိရမယ်မှားယွင်းပါတယ်လို့သက်သေပြနိုင်တဲ့အနေအထားမျိုးရှိရမယ်လို့ပြောတာပို့ပြီးတော့သဘောပေါက်အောင်ကျွန်တော်တို့ကြည့်ကြည့်မယ်ကျွန်တော်တို့ရဲ့တသက်တာလုံးမှာဗျိုင်းကအဖြူအောင်ဆိုပြီးတော့ဒီမြင်မှုကြတယ်နော်
အဖြူရောင်ဆိုပြီးတော့လည်းပြောကြတာလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဗျားဟာအဖြူရောင်ဖြစ်ပါတယ်လို့ဒီပြောပေမဲ့လည်းစမ်းကြဘက်အနေနဲ့အဖြူမဟုတ်တဲ့အခြားအကောင်လေးတစ်ကောင်တော့ရှိနေနိုင်သေးတယ်အဲ့တော့အဲ့ဒီမှာ alternative hypothesis တခုအနေနဲ့ဒီရောစာပေါ့နော်ကျွန်တော်တို့မှာဗျားရွာဖြူရောမဟုတ်နိုင်ဘူးအမြဲတမ်းဖြူရောမဟုတ်နိုင်ဘူးဆိုပြီးတော့ကျွန်တော်တို့ကထုတ်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာဗျားရွာအဖြူရောဖြစ်ပါတယ်လို့ဆိုပြီးတော့ကျွန်တော်ထုတ်ထားတာအဲ့လိုအဖြူရောဖြစ်ပါတယ်ဆိုတာမျိုးကိုတက်တည်ပြဖို့သူကမှန်ကန်ပါတယ်လို့တက်တည်ပြဖို့ဆိုရင်တစ်ကမ္ဘာလုံးမှာရှိသမျှဘယ်နေရာမှာမဆိုရှိသမျှဗျားတွေကိုအကုန်လိုက်ပြီးတော့လေ့လာကြရတော့မယ်အဲ့လိုဆိုရင်ဖြစ်နိုင်ပါမလားဆိုတော့လုံးဝမဖြစ်နိုင်တော့အဲ့လိုလုံးမဲ့အစားဗျားရွာအဖြူရောဖြစ်ပါတယ်ဆိုတာကိုတက်တည်ပြမယ်အစားဗျားရွာအဖြူရောင်တွေချင်းမဟုတ်ပါဘူးဆိုတာမျိုးကျွန်တော်တို့တက်တည်ပြလိုက်မယ်ဆိုရင်ဒါကတော့ကိစ္စပြတ်သွားပြီပေါ့နော်အဲ့တော့အဖြူရောင်မဟုတ်တဲ့ဗျားရင်တစ်ကောင်တလေလောက်ရှိလိမ့်မလားဆိုတာကျွန်တော်ရှာကြည့်ရမယ်အနီရောင်တစ်ကောင်တလေတုံးအဝါရောင်တစ်ကောင်တလေအနက်ရောင်တစ်ကောင်တလေလောက်ကိုထူးထူးခြားခြားကျွန်တော်တို့တွေ့ရမယ်ဆိုရင်ဗျားရင်ဟာကျွန်တော်တို့ကဘာကြီးမှာရှိတဲ့ဗျားရင်တွေအားလုံးဟာအဖြူရောင်တွေပဲမဟုတ်ပါဘူးဆိုတာမျိုးကိုကျွန်တော်တို့တက်တည်ပြနိုင်လိမ့်မယ်အဲဆိုရင်သူ့အတွက်တက်တည်ပြဖို့ကတိတ်မခတ်တော့ဘူးနော်တကယ်လို့ကျွန်တော်တို့ကဗျားရာဖြူအောင်ပြပါတယ်ဆိုတာကြီးကိုတက်တည်ပြဖို့ဆိုရင်အဲ့ဒီဟာကိုတက်တည်ပြဖို့စူးစမ်းမယ်ဆိုရင်တစ်ကမ္ဘာလုံးဘယ်ရဒေတာမှာမဆိုရှိနေသမျှဗျားတွေကိုလိုက်ပြီးတော့လေ့လာကြည့်ရတော့မယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့တူပါတယ်ဆိုတော့ဒါကို scientific နယ်ပယ်ကနမူနာတစ်ခုနဲ့ကျွန်တော်ကြည့်မယ်အဲဒီမူလအဆွေပြုချက်ပေါ့မူလအဆွေပြုချက်ကတော့ဒီအကြောင်းအရာတစ်ခုကအခြားအကြောင်းအရာတစ်ခုနဲ့ဆက်နွယ်မှုမရှိဘူးဆိုပြီးတော့ပြောတာဒါပေမဲ့မူခွေးဆိုကကြတော့အကြောင်းအရာတစ်ခုဟာအခြားအကြောင်းအရာတစ်ခုနဲ့ဆက်နွယ်မှုရှိတယ်ဆိုပြီးတော့ပြောတာပေါ့အဲ့တော့ဒီနေရာမှာအခြားဒီမူလဆိုဒီ sorry ဥစားပေါ့မူခွေးဆိုပြုချက်ဖြစ်တယ်နော်ဒီအကြောင်းအရာတစ်ခုဟာအခြားအကြောင်းအရာတစ်ခုနဲ့ဆက်နွယ်မှုရှိပါတယ်ဆိုတာမျိုးကိုကျွန်တော်တို့သက်သေပြဖို့စူးစမ်းမယ်ဆိုရင်ဒီကမ္ဘာလောကကြီးမှာရှိသမျှ case မြောက်များစွာအဲ့ဒီ case တွေကိုလိုက်ပြီးတော့စူးစမ်းလေ့လာရမယ်အဲ့လိုစူးစမ်းလေ့လာပြီးတော့အကြောင်းအရာတစ်တီအကြောင်းအရာနှစ်နဲ့ဆက်နွယ်မှုရှိပါတယ်ဆိုတာမျိုးရှိမရှိဆိုတာကိုလက်ပြီးတော့လေ့လာကြရမယ်ပေါ့နော်အဲ့ဆိုအဲ့အမတန်မှခေရင်နေပေါ့အဲ့လိုလုံးမဲ့အစားကျွန်တော်တို့ကဒီကိစ္စပေါ့နော် no hypothesis မှန်နိုင်မမှန်နိုင်ဆိုတာကိုသက်သေပြလိုက်ကြမယ်ဆိုလိုတဲ့ဘက်ကအကြောင်းအရာ A ဒီအခြားအကြောင်းအရာ B နဲ့ဆက်နွယ်မှုလုံးဝအဲဒီမရှိဘူးဆိုတာမှန်သလားဒါမှမဟုတ်အမှန်တကယ်ပဲဆက်နွယ်မှုရှိနေသလားဆိုတာမျိုးပေါ့အဲ့ဒါကိုကျွန်တော်တို့ testing လုပ်ကြည့်လိုက်မယ်အဲ့ဒါကို testing လုပ်ဖို့ evidence တချို့ကိုရှာကြည့်မယ်ဒီ no hypothesis ကို reject လုပ်နိုင်တဲ့ဒီ evidence တွေလုံလုံလောက်လောက်ကျွန်တော်တို့မှာရှိမယ်ဆိုလို့ရှိရင် no hypothesis ကမှန်သွားမယ်အဲ့လိုဆိုရင် alternative ကမှန်သွားမယ်ပေါ့တကယ်လို့ကျွန်တော်တို့ကဒီလေ့လာကြည့်လိုက်တဲ့အခါမှာလုံလောက်တဲ့ evidence မရှိနေခဲ့ဘူးဒီ reject လုပ်မဲ့ဥစားတက်တည်ထောက်တာပေါ့နော်အဲ့လိုမျိုးမရှိဘူးဆိုလို့ရှိရင်တော့ no hypothesis ကဆက်လက်ပြီးတော့မှန်နေအောင်ပါပဲဆက်လက်ပြီးတော့ရှိနေအောင်ပါပဲလို့ပြောတာအဲ့လိုမျိုးဆိုလိုက်တဲ့အတွက်ဒါကြောင့် no hypothesis ကိုလက်ခံရမယ်လို့ဆိုလိုတာမျိုးမဟုတ်ဘူးသူ့ရဲ့ဒီ solution ရဲ့သဘောတဘာဝဒီမူလအခြေအနေအတိုင်းပဲဆက်လက်တည်ရှိနေဦးမှာလို့ပြောတဲ့သဘောမျိုးဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့ကဒီ no hypothesis ကို testing လုပ်ရခြင်းဖြစ်တယ်ပေါ့နော်။အဲ့တော့ဒီနေရာမှာဘာကြောင့်အဆိုပြုချက်တစ်ခုမှန်မမှန်ကိုစမ်းသပ်စစ်ဆေးဖို့လိုအပ်တယ်လဲဆိုတော့မေခွန်းဒီမေခွန်းကလည်းမကြာခဏဆိုသလိုဒီဥစားပေါ့မေခွန်းထုတ်ကြတာမျိုးတွေလည်းရှိတယ်ပေါ့နော်။အဲ့တော့ဒီနေရာမှာကျွန်တော်တို့သိထားမယ့်အရာတစ်ခုရှိလာတယ်။ကျွန်တော်တို့လေ့လာမယ့်နယ်ပယ်မှာလေ့လာမယ့်အခန်းကဏ္ဍတွေမှာတစ်ခုနဲ့တစ်ခုကြား variance ကကွာခြားမှုလုံးဝမရှိနေဘူးတေချာရရတဲ့အခြေအနေတွေရှိနေကြမယ်ပေါ့နော်တစ်ဆိုတစ်နှစ်ဆိုနှစ်ဆိုတဲ့ပုံစံမျိုးရှိနေကြမယ်ဆိုလို့ရှိရင်အဲ့ရှင်တို့လည်းပဲအမြဲတမ်းမှန်မယ်သို့မဟုတ် H1 ကလည်းပဲအမြဲအလိုလျောက် automatic မှန်နေအောင်မှန်နေမှာပဲပေါ့နော်ဆိုလို့ဒီဘက်က no variance ဖြစ်တဲ့အခြေအနေတိုင်းမှာဒီ no hypothesis ဖြစ်ဖြစ် alternative hypothesis ဖြစ်ဖြစ်အမြဲတမ်းမှန်နေမယ်လို့အဓိပ္ပာယ်ရတယ်ဒါကိုကျွန်တော်တို့နမူနာတစ်ခုနဲ့ကြည့်မယ်ပေါ့နော်ဒါကတော့ဘုဒ္ဓတာဖြစ်နေတယ်ဒီထဲမှာဆွေးနွေးပေးတဲ့ထည့်ပေးတဲ့သဘောမျိုးပေါ့နော်လူသားတွေရဲ့အခြေခံဗီဇဆိုင်ရာခန္ဓာကိုယ်တိစောက်တဲ့ပုံစံမျိုးကိုကြည့်မယ်ဆိုရင်တဲ့ဒီဘယ်လိုအနေထားရှိတယ်လဲဆိုတာကိုကျွန်တော်တို့ကလေ့လာကြည့်လို့ရတယ်အဲ့ဒီမှာ hypothesis တစ်ခုထုတ်တယ်ပေါ့အဲ့တော့လူသားများဟာတင်ပစုံရိုးလုံးဝမရှိပါဆိုပြီးတော့ no hypothesis ကနေထုတ်တယ်ဒါပေမဲ့ alternative hypothesis ကကြတော့မဟုတ်ဘူးလူသားတွေမှာတင်ပစုံရိုးဆိုတာရှိတယ်ဆိုပြီးတော့ထုတ်လိုက်တယ်ဆိုတော့ဒီအခြေအနေကိုကြည့်လိုက်မယ်ဆိုရင်လူတိုင်းနော်လေ့လာတွေ့တဲ့အရာအလုံးတိုင်းလူတိုင်းမှာတင်ပစုံရိုးတစ်ခုပါဝင်နေတယ်အဲကြောင့်ဒီအခြေအနေကဆိုလို့ရှိရင်ဒီ hypothesis ကို evidence တွေလိုက်ပြီးတော့ data တွေရှာပြီးတော့စစ်ဆေးနေစရာမလိုတော့ဘူးဒါကအမြဲတမ်းမှန်နေတယ်
နော်ဒီ H1 ကလုံးဝစစ်ဆေးနေစရာမလိုတော့ဘဲနဲ့မှန်ကန်နေတဲ့သဘောမျိုးပေါ့ဒါကြောင့်ဒီလိုအခြေအနေမျိုးမှာဆိုလို့ရှိရင် data တွေရှာစရာမလိုဘူးဒီ hypothesis ကို testing လုပ်နေစရာမလိုဘူးဘာကြောင့်လဲဆိုတော့ no variance ဖြစ်နေတော့ပေါ့နော်နောက်ထပ်နမူနာတစ်ခုကိုကြည့်မယ်စာသင်ကျောင်းတစ်ကျောင်းမှာကျောင်းဦးကြီးရာထူးအရေအတွက်ကဘယ်လောက်လောက်ရှိမလဲဆိုတာလေ့လာကြည့်လို့ရတယ်ဆိုတော့ hypothesis ကျွန်တော်ထုတ်ကြည့်မယ်ပေါ့အဲ့တော့ကျောင်းတွေမှာကျောင်းဦးကြီးတဦးစီသာရှိတယ်ဆိုပြီးတော့ထုတ်လိုက်တယ်နော်ဒါပေမဲ့ alternative hypothesis ကမဟုတ်နိုင်ဘူးကျောင်းတွေမှာကျောင်းဦးကြီးတဦးထက်ပိုပြီးတော့များတယ်များပြီးတော့ခန့်ကြတယ်ဆိုပြီးတော့ကျွန်တော်တို့ကစံချိန်ပဲထုတ်လိုက်တယ်ဒါပေမဲ့ဒီနေရာမှာဒီ no variance ကျောင်းတိုင်းမှာပေါ့နော်ဒီစာသင်ကျောင်းတွေပေါ့ကျောင်းတိုင်းမှာကျောင်းကြီးတဦးစီသူကသာထားလိမ့်ရှိတယ်အဲလုံးဝဒီ100%မှန်ကန်နေတယ်ပေါ့ဒီလိုအခြေအနေမျိုးမှာဆိုလို့ရှိရင် no variance ကျောင်းတစ်ကျောင်းနဲ့တစ်ကျောင်းကြားမှာဘာဆိုဘာမှကွဲလွဲချက်မရှိနေဘူးအဲ့လိုပုံစံမျိုးကိုဘာလို့လဲဆိုရင် no variance လို့ခေါ်တယ်အဲ့လို no variance ဖြစ်တဲ့အခြေအနေတိုင်းမှာဆိုတော့ no hypothesis ကလည်းအမြဲတစေမှန်နေတာမျိုးရှိမယ်သို့မဟုတ် alternative ကလည်းပဲအမြဲတစေမှန်ကန်နေတာမျိုးရှိမယ်ပေါ့နော်ဒီလိုအခြေအနေမျိုးမှာ hypothesis ကို testing လုပ်နေစရာမလိုပါဘူးဒါပေမဲ့ social science နေပေမှာကြတော့လူတွေရဲ့စိတ်နဲ့သဘောထားတွေခံစားချက်တွေသဘောထားအမြင်တွေသူတို့ရဲ့လှုပ်ဆောင်မှုစွမ်းရည်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိချင်တယ်ဆိုတဲ့အခါကျတော့ဒါတွေမှာအမြဲတမ်းတယောက်နဲ့တယောက်ကြားမှာကွဲလွဲမှုတွေရှိကြတယ်ဒါကြောင့်ဒီ variance က equal to 0မဟုတ်ဘူး greater than 0အမြင့်တစေ greater than 0ပေါ့နော်ဆိုကြပါစို့ကျွန်တော်တို့ plastic သုံးစွဲမှုနဲ့ပတ်သက်ပြီးတော့လူတွေရဲ့ကောင်းခြင်းမကောင်းခြင်းစိတ်နဲ့သဘောထားအမြင်ကိုလေ့လာကြည့်မယ်ပေါ့အဲ့လိုလေ့လာကြည့်မယ်ဆိုရင်လူတချို့ကိုနော်လူ9ယောက်လောက်ကိုလေ့လာလိုက်မယ်ဆိုရင်9ယောက်ကြားမှာက difference အမှတ်တွေရမှာ10ယောက်လောက်ကိုလေ့လာလိုက်မယ်ဆိုရင်ပိုပြီးတော့တောင်းမှ difference tempo တွေရမယ်ဒီ variance တွေပေါ့တယောက်နဲ့တယောက်ကြားကွဲလွဲမှုတွေအများကြီးကျွန်တော်တို့တွေ့လာနိုင်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေရှိရတဲ့တာကြောင့်ဒီကွဲလွဲမှုတွေကဒီဥစ္စာပေါ့နော်အမှန်တကယ်ကွဲလွဲတာလားတိုက်ဆိုင်မှုကြောင့်လားဆိုတာမျိုးကိုကျွန်တော်လေ့လာကြတာဖြစ်တယ်ပေါ့အဲကြောင့် social science နေပြင်မှာဒီဥစ္စာပေါ့နော် hypothesis ကို testing လုပ်ကြရတာဖြစ်ပါတယ် Okay အဲ့ဆိုတော့ကျွန်တော်တို့က social science နယ်ပယ်မှာစောနာပြောခဲ့သလိုလူတွေရဲ့စိတ်နဲ့သဘောထားခံစားချက်တွေသူတို့ရဲ့ job performance တွေ motivation တွေ leadership behavior တွေအဲ့လိုပုံစံမျိုးတွေနဲ့ပတ်သက်ပြီးတော့လေ့လာကြည့်မယ်ဆိုရင်အမြဲတမ်းတယောက်နဲ့တယောက်ကြားမှာကွဲလွဲမှုတွေရှိတယ်။9ယောက်လောက်ကိုလေ့လာမယ်ဆိုရင်9ယောက်ကြားမှာကွဲလွဲမှုရှိတယ်။ရုပ်ဒီဥစ္စာပေါ့နော်ရုပ်စွအဆုံးပေါ့လေလူနှစ်ယောက်ကြားမှာကျွန်တော်လေ့လာကြည့်လိုက်မယ်ဆိုရင်တယောက်နဲ့တယောက်ကမတူတော့ဘူး။နှစ်ယောက်ကြားမှာကွဲလွဲမှုတွေကျွန်တော်တွေ့ရမယ်။သုံးယောက်ကြားမှာဆိုရင်ဘုံလို့တောင်မှရှိမယ်။9ယောက်အယောက်တရားဆိုရင်ဘုံလို့တွေ့မယ်ဒီထက်မကလေ့လာမယ်ဆိုရင်ဒီထက်မကအများကြီး variance တန်ဖိုးတွေရှိမယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကနမူနာနှစ်ယောက်ကြားမှာတွေ့ရတဲ့ကွဲလွဲမှုဟာတိုက်ဆိုင်မှုကြောင့်တွေ့ရလားဒါမှမဟုတ်အမှန်တကယ်ပဲဒီကွဲပြားခြားနားမှုရှိနေလို့တွေ့ရသလားဆိုတာကိုလေ့လာကြည့်ရမှာဆိုတော့ပြောတဲ့အယောက်တရားကိုလေ့လာကြည့်လိုက်တယ် variance တွေတွေ့တယ်အယောက်တရားကြားမှာတရားနဲ့တရားမတူတဲ့ကိန်းဂဏန်းတွေကျွန်တော်တွေ့ရတယ်ဟုတ်ပြီအဲ့ဒီကိန်းဂဏန်းတွေမတူဘူးဆိုတာကတိုက်ဆိုင်မှုကြောင့်တွေ့ရတာလားဒါမှမဟုတ်အမှန်တကယ်ပဲဒီဟာတွေကြားမှာတော့တစုံတရာအပြောင်းအလဲတွေရှိနေလို့တွေ့ရတာလားဆိုတာမျိုးကိုသိရှိဖို့အတွက် no hypothesis ကိုစမ်းသပ်စစ်ဆေးကြရတာဖြစ်တယ် hypothesis ကို testing လုပ်ကြရတာဖြစ်တယ်ပေါ့နော်ဘိုးဘီတို့သဘောပေါက်အောင်နမူနာတစ်ခုနဲ့ကြည့်မယ်ပေါ့ဝန်ထမ်းတွေရဲ့ job performance ကိုမြင့်တင်ဖို့အတွက်ကျွန်တော်တို့ကသင်တန်းတွေပေးမယ်ပေါ့သင်တန်း A training A နဲ့ training B အဲ့လိုပေးပြီးတော့လေ့လာကြည့်မယ်ဘယ် training method ကပို့ပြီးတော့ကောင်းတယ်လဲဆိုတာကိုနိုင်ရင်ကြည့်မှာပေါ့အဲ့တော့ထွက်ပေါ်လာတဲ့ရလဒ်တွေမှာဆိုရင် training A နဲ့ပေးလိုက်တဲ့အခါမှာပြန်မြက85 training B ကြတော့81မှတ်ပေါ့အဲ့ဒီမှာ4မှတ်ကကိုယ်နေတယ် variance က4ဦးလောက်ကျွန်တော်တွေ့ရတယ်ပေါ့နော်ဒီ4မှတ်ကိုယ်နေတယ်ဆိုတာကဒီနေလန်း A ကပဲပိုကောင်းနေလို့လားနေလန်း A ရဲ့နော် training A ကပို့ပြီးတော့တက်ရောက်မှုတွေကောင်းနေလား performance ကိုပိုဖြစ်စေလို့လားဒါမှမဟုတ် population တွေမှာဒီကျွန်တော်တို့ကောက်လိုက်တဲ့စမ်းသပ်လိုက်တဲ့နမူနာတွေကြားမှာနော်တယောက်ယောက်ကများအမှတ်တွေအများကြီးပေးလိုက်မိတာလားပေါ့နော်တယောက်ယောက်ကတော်တဲ့သူတယောက်ယောက်ကအများကြီးအမှတ်တွေပေးလိုက်လို့တွေ့ရလားဆိုတာမျိုးကိုကျွန်တော်တို့ကဒီစဉ်းစားစရာဖြစ်လာတယ်ဒါတိုက်ဆိုင်မှုကြောင့်တွေ့ရတာလားဆိုတဲ့ကိစ္စပေါ့နော်ဒါကိုဘာခေါ်လဲဆိုရင် by chance by sampling error လို့သုံးတယ်ပေါ့ဒီညမှာ sampling error ဆိုတာအမှားကိုပြောတာမဟုတ်ဘူးဥစ္စာပေါ့နော် by chance တိုက်ဆိုင်မှုကြောင့်တွေ့ရတဲ့ကိန်းဂဏန်းပေါ့ဆိုတော့ကျွန်တော်တို့ကဒါကိုစစ်ဆေးဖို့လိုအပ်တယ် hypothesis testing လုပ်ကြည့်ဖို့လိုအပ်တယ်ဒါတိုက်ဆိုင်မှုကြောင့်လားတကယ်ကို effective ဖြစ်လို့လားဆိုတာကိုလေ့လာကြည့်ရတယ်
အဲ့တော့ဒီလေးမှတ်ကွဲလွဲမှုဟာတိုက်ဆိုင်မှုကြောင့်ဟုတ်မဟုတ်ဆိုတာကိုစစ်ဆေးကြည့်လိုက်မယ်ဆိုရင်ဒါကအဖြေတစ်ခုထွက်လာမယ်ပေါ့အဲ့လိုပုံစံမျိုးကြောင့်ကျွန်တော်တို့က hypothesis ကို testing လုပ်ရတာနောက်ထပ်ဒုတိယနမူနာတစ်ခုကိုကြည့်မယ်ဆရာဆရာမတွေရဲ့ resilience နဲ့ job satisfaction ကိုလေ့လာကြည့်တော့တယ်အဲ့တော့ဒီနေရာမှာဒီနှစ်ခုကဆက်နွယ်မှုရှိနိုင်တယ်လို့ကျွန်တော်တို့ယူဆတယ်ဟုတ်မဟုတ်ဆိုတာတော့မသိဘူးအဲ့တော့ data တွေနဲ့လေ့လာကြည့်လိုက်တဲ့အခါမှာကိန်းဂဏန်းတွေကတော့ထွက်လာတယ်ပေါ့နော်အဲ့ကိန်းဂဏန်းထွက်လာတဲ့အခါမှာ greater than ဆိုတော့ variance က0ပေါ့ဆိုတော့ထွက်လာတဲ့တန်ဖိုးက beta တန်ဖိုးကဘယ်လောက်ရ0.25အဲ့ဒီ0.25ဆိုတာကတိုက်ဆိုင်မှုကြောင့်တွေ့ရတာလားတကယ်ကို resilient ကောင်းလို့ job satisfaction အပေါ်မှာတက်ရောက်မှုရှိနေတာလားဒီ job satisfaction ဖြစ်တာလားပေါ့နော်အဲ့ဒါကိုကျွန်တော်လေ့လာကြည့်မယ်အဲ့တော့ဒီဟာကိုကျွန်တော်တို့ကနမူနာလေးတွေနဲ့လေ့လာပြီးတော့ကောက်ထားဖြစ်တယ်ပေါ့နော်အဲ့တော့တိုက်ဆိုင်မှုကြောင့်ဖြစ်တာလားဒီတကယ်ကို effective ဖြစ်တယ်လားဆိုတာမျိုးကို regression တွေနဲ့စစ်ဆေးပြီးတော့ analysis လုပ်ကြမယ်ထွက်လာတဲ့အဖြေကိုကြည့်ပြီးတော့ဒီဆုံးဖြတ်ကြမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ social science နယ်ပယ်မှာ hypothesis ကို testing လုပ်ကြရတာဖြစ်ပါတယ်။ဒါဆိုလို့ရှိရင် hypothesis ကိုဘာကြောင့်စစ်ဆေးရတယ်လဲ။ဘာကြောင့်စစ်ဆေးဖို့လိုတယ်လဲဆိုတာကိုသဘောပေါက်နားလည်မယ်လို့ယူဆပါတယ်။အားလုံးကျေးဇူးတင်ပါတယ်။